အားလုံးပဲမင်္ဂလာပါဒီနေ့ကတော့ပေါ့နော် format factory နဲ့ စာဖိုင်နဲ့တွဲပြီးတော့ဗီဒီယိုတွေကိုစာတန်းထိုးလေးပေါ့နော်အဲ့ဒါစာတန်းထိုးလေးတခါတည်းပေါ်သွားတာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြောပြပေးမယ်အဲ့တော့အဲ့ဒီနေ့ဗီဒီယိုလေးကိုနားလည်ဖို့အတွက်ဆိုရှင်မနေ့ကတင်ထားတဲ့ဗီဒီယိုလေးကိုအဆက်ဆက်ရှိဖို့ဟာမနေ့ကတင်ထားတဲ့ဗီဒီယိုလေးကိုကြည့်ပြီးတော့လေ့ကျင့်ထားဖို့လိုတယ်အဲ့အမှာပဲဒီနေ့ဗီဒီယိုလေးကိုဘာပြောလဲဆိုတာသိမှာအဲ့တော့လေမနေ့ကဗီဒီယို link လေးကိုပေါ့နော်ရှာလို့မသိမှာဆိုအဲ့ link လေးကိုတခါအဲ့အောက်မှာ description လေးမှာဖော်ပြပေးထားပါတယ်နော်အဲ့ဒါလေးတစ်ချက်လောက်ဝင်ကြည့်ပြီးမှဒီနေ့ဗီဒီယိုလေးဆက်လို့ရမှာပြီးလို့ရှိရင်ဒီနေ့ဟာလိုအပ်တဲ့ application လေး format factory application လေးကိုလည်းအောက်မှာ link လေးမှာ download လုပ်လို့ရပါတယ်နော်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့မပြောခင်မှာပေါ့နော်ဘာ channel လေးနဲ့ပတ်သက်ပြီးတော့တစ်ချက်လောက်မိတ်ဆက်ပေးခြင်းနဲ့ဒီဗီဒီယို editing နဲ့ပတ်သက်ပြီးတော့ပေါ့နော်တခြား knowledge ရှိတဲ့ဟာလေးတွေကိုပေါ့technical နဲ့ပတ်သက်တဲ့ဟာလေးတွေကိုနားလည်တဲ့လောက်ပေါ့ဆရာတော့တအားမကြောက်ပြီမဲ့လေနားလည်တဲ့လောက်ပေါ့တကယ်လို့ကိုပြောတဲ့ဟာတွေမှာမှားလိမ့်များပါတကယ်တည်းဆိုကိုမသိသေးတာဟာလေးပေါ့နော်ပို့ပြီးတော့လွယ်ကူတာတွေမျိုးရှိခဲ့ရင်လို့ရှိရင်လေ comment လေးမှာပြောပေးလို့ရပါတယ်နော်ဘာလို့ဆိုတော့အချင်းချင်းအပြန်အလှန်မျှဝေတဲ့သဘောပေါ့နော်အဲ့တော့လေဒီလိုမျိုးဗီဒီယိုလေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်လေ့လာခြင်းလေဆိုလို့ရှိရင်ရိုးရ channel လို့အဲ့လိုမျိုးရိုက်ထည့်ပြီးတော့ရှာလို့ရပါတယ်နော်ရိုးရ channel ဆိုပြီးတော့ရိုက်ထည့်လို့ရှိရင်ဒီမှာပေါ်လာတယ်အဲ့ဒါလေးလုပ်ပြီးတော့ subscribe လေးလုပ်ပေးထားပါနော် subscribe လေးချာလုပ်ပေးထားပါသင်ခန်းစာလေးနဲ့ပတ်သက်တော့format factory နဲ့စာဖိုင်လေးနဲ့ဘယ်လိုတွဲမလဲဆိုတဲ့ဟာလေးတခြားပြောပြပေးမယ်ဖိုင်ရသွားပြီမဲ့ဗီဒီယိုမဖြစ်လာဘူးသူကစာဖိုင်ပဲဖြစ်သေးတယ်စာဖိုင်ပဲဖြစ်သေးတယ်ဗီဒီယိုမဖြစ်လာဗီဒီယိုဖြစ်လာအောင်ဘယ်လိုပြောမလဲဗီဒီယိုနဲ့စာဖိုင်နဲ့ထပ်သွဲရတယ်ပေါ့နော်ဒုတိယဆင့်အနေနဲ့အဲ့ဒါဘယ်လိုဘာကိုသုံးမလဲ format factory သုံးမယ်ဒီမှာကြည့် format factory ရေးမယ်ကြည့်အောင် format factory ဒီမှာဒါလေးကိုကြောင့်လိတ်ချပေးထားရနော် format factory ကိုဖွင့်မယ်format factory မှာ mp4 ကိုနှိပ်ပြီးလို့ရှိရင် add file နှိပ်မယ်add file နှိပ်မယ်ပေါ့နော် add file မှာပြီးလို့ရှိရင်ခုနတော့ဟာပေါ့နော်ခုနတော့ကဗီဒီယိုပုံမှန်ဗီဒီယိုလေးကိုပဲပြန်ရှာမယ်ခုနတော့ကိုစိတ်ထားတဲ့ digital tag id ဆိုတဲ့ဗီဒီယိုရှာမယ် okay ဒီမှာပေါ့နော်ဒီထဲမှာဒီဟာoutput setting ရေးမယ် output setting ထဲမှာ output setting ထဲမှာဒါကိုကျတော့ဒါက font color လေးဒါလေးကိုမပြောင်းထားဘူးဆိုရှင် तू ကဒီအရောင်နဲ့မဲလာမှာအဲ့တော့မြင်ရမှာမဟုတ်ဘူးဒီအရောင်နဲ့ဒီအရောင်ဆိုတော့အဲ့တော့ဒါ no ပြောင်းပေးရမယ်เนาะမှတ်ထားပေးဒါ no ပြောင်းပေးရမယ်ပြီးတဲ့အခါမှာ editing နဲ့စတင်ထဲမှာခုနလို soft file ASS file ထည့်မယ်เนาะစာဖိုင်လေးထည့်ပေးမယ်ဒီကနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာစာဖိုင်ဘယ်လိုထည့်မလဲဆိုတော့ ASS ထဲမှာပေါ့နော်ခုနတော့ ASS ထဲမှာကိုကစိတ်ထားတယ် digital id ကိုရှာမယ်စာဖိုင်စိတ်ထားတဲ့ဟာပေါ့ဒါလေးကကိုယ့်ဘာသာကိုမှတ်ထားပေါ့ကိုစိတ်ထားဟာဒါကတော့အရင်ကလုတ်ထားတာဒါမဟုတ်ဘူးခုနကလုတ်ထားတဲ့ဟာဒါလေးလုတ်ထားတယ်အဲ့တော့ဒီကရောက်သွားပြီရောက်သွားတဲ့အခါမှာ okay နှိပ်လိုက် okay နှိပ်လိုက်မယ်ဒီပြီးလို့ရှိရင်ဒါလေးပေါ့နော်ဒါလေးကိုယ့်ဘာသာကိုရွေးကိုကကျတော့high quality လေးနဲ့ 80 quality လေးနဲ့လိုချင်တဲ့အတွက်ကြောင့်မလို့1080ကိုရေးထားရပေါ့နော်1080ရွေးထားရပေါ့နော်ကိုကကြိုက်တဲ့ဟာ920ပဲလိုချင်တယ်ဆို920ရွေးလို့ရတယ်အဲ့ဆိုရင် megabyte ကနည်းနည်းသေးသွားရပေါ့နော်ဒါကကျတော့1080ပဲလိုချင်တယ်အကြည့်စိုးကိုလိုချင်တာမဟုတ်လို့1080ရွေးလိုက်တယ် okay ပြီးတဲ့အခါမှာ okay နှိပ်မယ်okay နှိပ်လဲပြီးတော့ဒါ okay ထပ်နှိပ်start နှိပ်မယ်နော် output ထုတ်တော့မှာ start နှိပ်ခဏလေး stop ပေးသွားနေokay ရသွားတဲ့အခါမှာဒါလေးကိုပြန်ပြီးတော့ဖွင့်ကြည့်အောင်ဒါကတော့ FL output ထဲမှာပေါ်တယ်ဒီဟာသူ့ရဲ့တီလီယာပေါ့နော်ဒါ location သူ့ရဲ့ destination location ပေါ့သူ file ရှိတဲ့နေရာမှာဒီထဲမှာ FL output ထဲမှာရှိမယ်လွယ်အောင်ဆို output folder ထဲမှာတစ်ခါလေးခွဲလိုက်မယ် output folder ထဲမှာ digital app ပေါ့နော်ခုနကတော့ဟာ digital app ဒီမှာလေးကိုကခုနလိုလုပ်ထားတဲ့ဟာခဏလေးနော်ဒီမှာ sorry
ခုနတော့ထားတဲ့ဟာခုနတော့လွတ်လိုက်တဲ့ဟာပါလဲဆိုတော့解释太爱看一下ခုနတော့လွတ်ထားဟာအော်တူအဲ့ဒီမှာကိုလွတ်ထားတဲ့ဟာတူနော်နောက်မှမိနေလို့အမှဒီမှာကြည့်ဒါလေးကခုနလွတ်ထားโอเคရပါပြီခုနလွတ်ထားကိုရပါโอเคရပါပြီနော်ရသွားတဲ့အခါမှာဒုတိယဆင့်အနေနဲ့မဝါသားမဲ့ထက်မယ် translator တို့ဘာလို့ညာရှိရဆိုရင်ထက်မယ်လေထက်မယ်ဆိုတဲ့အခါမှာခုန format factory ပြန်သွားမယ်ပေါ့နှစ်ခါထုတ်ရတယ် IP4 မှာ add file ပေါ့ add file မှာခုနတော့ FL output ထဲဟာယူမယ်နော်ခုနတော့ကိုထုတ်ထားတဲ့ဟာဒီဟာလေးပေါ့နော်ကိုထုတ်ထားဟာအဲ့ဒီထဲမှာ output setting ထဲမှာပေါ့နော် watermarkကကိုရဲ့ page logo ရဲ့translated ဘိုင်ဆို translated ဘိုင်ထည့်မယ်ဆိုလို့ရှိရင်အများနဲ့ပေါ်နေတယ်ဒါမှမဟုတ် logo ပဲထည့်ချင်တယ်ဆိုရတယ် add picture ထဲမှာရွေးပေးပေါ့နော်ကိုရဲ့ logo ကိုကတော့ဒီမှာပေါ့ picture ထဲမှာဒါလေးပေါ့နော်ကိုကဒီနားမှာထည့်ချင်ဆိုဒီနားမှာဖြစ်သွားတယ်ဒါနားမှာထည့်ချင်ဒါနားမှာလို့ပေါ့နော်ဒီနားမှာထည့်ချင်ဒီနားမှာလို့ကြိုက်တဲ့နေရာပြောင်းပေးလို့ရတယ်ကိုကဒီနားမှာထည့်မယ်logo ပဲထည့်မယ်ပေါ့နော်အဲ့တော့ဒီမှာပေါ့နည်းနည်းကြီးလိုက်မယ်โอเคအဲ့တော့ okay နှိပ်မယ်translated ဘိုင်မထည့်ဘူး logo ကြီးပဲထည့်မယ်ဆိုဒီဟာပေါ့ translated ဘိုင်ထည့်မယ်ဆိုရင် translated ဘိုင်ထည့်ပေါ့ဒါကကျတော့အမြဲတမ်းပေါ်နေရောဖြောက်လို့မရဘူးပေါ့နော် logo ကစနေပြီးတော့အစိုးထိပေါ်တယ်အဲဒီ format factory နဲ့တွဲမယ်ဆိုလို့ရှိရင် okay start နှိပ်မယ်တချို့လောက်ကြည့်မယ်နော်ကိုလုထားတဲ့ဟာကိုဖန်တီးထားတဲ့ဟာကြည့်အောင်ဒီမှာကြည့်မယ်နော်အဲ့မှာ3ထက်မှာပါရမယ်ဒီမှာโอเคဒီမှာနော် logo လေးအဲ့တော့ကိုလို့စီပြီးတော့ဒီနေ့ကတော့ဒီလောက်ပဲတင်ပေးမယ်เนาะစာဖိုင်ထက်နေရဒါဆိုလို့ရှိရင်ကိုကဗီဒီယိုတဲ့ဗီဒီယိုထဲမှာစာဖိုင်ထက်လို့ရသွားပြီစာဖိုင်ထက်လို့တက်သွားပြီနောက်ထပ်ဗီဒီယိုလေးတွေကိုပေါ့เนาะ editing ပဲတဲ့နဲ့သိချင်တဲ့ဟာရှိလို့ရှိရင်အဲ့ဒီ post ရဲ့အောက်မှာ comment လေးမှာ map ပေးလို့ရတယ်တကယ်လို့ကိုတည်ရဆိုရှင်မျှဝေပေးမယ်မျှဝေပေးသွားမယ်ပေါ့เนาะအခုကကျတော့ဒီတိုင်းကြည့်လို့မဖြစ်ဘူးเนาะဒီတိုင်းကြည့်လို့ရှိရင်ဘာမှနားလည်လိုက်မှာမဟုတ်ဘူးကိုပါတာကိုပီတာတလို့လေးနဲ့7မိနစ်လောက်ပဲချိန်ပေးပြီးတော့ like လုပ်ကြည့်ပေါ့เนาะ like လုပ်ကြည့်တယ်ဆိုလို့ရှိရင်ရသွားလိမ့်မယ်နောက်ထပ်ဗီဒီယိုတပိုးအနေနဲ့PC မရှိတဲ့သူတွေအတွက်ရည်ရွယ်ပြီးတော့ဖုန်းနဲ့ဗီဒီယိုစာတန်းထိုးတဲ့နည်းကိုပြောပြပေးသွားမယ်မျှဝေပေးသွားမယ်ပေါ့နော်အဲ့ဒါကြောင့်မလို့ဗီဒီယို editing နဲ့ပတ်သက်ပြီးတော့သိချင်တာပဲဖြစ်တခြားတီးတဲ့ဟာလေးတွေပါမျှဝေပေးမှာမို့လို့ရိုးရ channel လေးတစ်ချက်လောက် subscribe လေးလုပ်ပေးထားဖို့ပြောထားချင်တယ်ပေါ့နော်တကယ်လို့ဒီဗီဒီယိုလေးကို like လုပ်ကြည့်ရင်လည်းအဆင်မပြေတာတွေရှိခဲ့လို့ရှိရင် comment လေးမှာမေးလို့ရပါတယ်